The Te-Econom plus composite layer solution like you are pay resin-based hybrid composite layer ဖြစ်တယ်ပေါ့နော်ဒီ Te-Econom plus composite layer Flexural ကတော့320 MPa ဖြစ်တဲ့အတွက်လုံများတဲ့ Posterior သွားတွေမှာပါကောင်းကောင်းမွန် filling လုပ်ပေးနိုင်မှာဖြစ်ပါတယ်သူ့မှာဆိုလို့ရှိရင် special filler လေးလည်းပါဝင်တာဖြစ်တဲ့အတွက်စေကမှုနေပါတယ်ပေါ့နော်အဲဒါကြောင့်မလို့အသုံးပြုတဲ့အခါမှာလွယ်လွယ်ကူကူအဆင်ပြေပြေအသုံးပြုနိုင်မှာဖြစ်တယ်ပေါ့ restoration တွေပြုလုပ်ပြီးသွားတဲ့အခါမှာဆိုလို့ရှိရင်လည်းတဘာဝသွားတွေနဲ့တူညီအောင် polishing လုပ်နိုင်စွမ်းလည်းကောင်းပါပါတယ်သူရဲ့ Translucency ကတော့ medium ဖြစ်တယ်ပေါ့နော် Te-Econom plus intro pack မှာဆိုလို့ရှိရင် Te-Econom plus color shade A2 တစ်ချောင်း A3 တစ်ချောင်း Eco Edge Etching Gel syringe တစ်ချောင်း 2 gram Te-Econom bond total edge adhesive တပူ5 gram လေးလည်းပါဝင်တယ်ပေါ့နော်ဒီ Eco Edge နဲ့တွဲပြီးသုံးဖို့အတွက် tip 10ချောင်းလည်းပါဝင်တယ်ပြီးရင် bond နဲ့တွဲပြီးသုံးဖို့အတွက် Viva brush အချောင်း90နဲ့ brush holder တစ်ခုလည်းပါဝင်တယ်ပေါ့နော်ဒီ brush holder tip လေးကိုလည်းကောက်ထားပေးတာဖြစ်တဲ့အတွက် anterior သွားတွေသာမက posterior သွားတွေမှာပါလွယ်တကူသုံးပြုနိုင်